အားလုံးပဲမင်္ဂလာပါဗျာ Cooking for you T.H.A မှာကြိုဆိုလိုက်ပါတယ်ဒီနေ့ဗီဒီယိုလေးကတော့ဟင်းချက်ပြမှာမဟုတ်ပါဘူးဗျာနော်ကျွန်တော်ထဲမှာမှန်ထားတဲ့ comment လေးတစ်ခုကို reply ပြန်တဲ့အနေနဲ့ဗီဒီယိုလေးတင်ပေးခြင်းလို့ပါရွာတဲ့အလေရိုက်ပြအောင်လေအလှတို့ဘာလို့ရှိရင်တဲ့ဗောနော်အဲ့ဒီ man လေးကို reply ပြန်ခြင်းလို့ဒါတင်ပေးလိုက်တဲ့ဗီဒီယိုလေးဖြစ်ပါတယ်ဗျာနော်အခုကတော့ဒါအလှပွဲတော့မဟုတ်ဘူးပေါ့နော်မန္တလေးတိုင်းကြောက်ဆယ်ခရိုင်မြစ်သားမြို့နယ်ပွဲလုံးကျော်ကြေးရွာမှာကထိန်ပွဲဖြစ်ပါတယ်ဗျာနော်ကထိန်ပွဲကိုပေါ့နော်ကျွန်တော်ရဲ့အကိုစီက viewer လင်းဓာတ်ပုံဗီဒီယိုရိုက်ကူးရေးပေါ့နော်ကျွန်တော်တို့အဖွဲ့သားတွေမှတ်တမ်းနေဗီဒီယိုလေးတွားရောက်ရိုက်ကူးရေးနဲ့ပေါ့နော်ရိုက်ဖြစ်တဲ့ဗီဒီယိုလေးဖြစ်ပါတယ်ဗျာနော်အဲ့ဗီဒီယိုလေးကိုတင်ပေးလိုက်တာဖြစ်ပါတယ်ဗျာနော်အခုဗီဒီယိုကတော့ဒါကင်မရာနဲ့ရိုက်ထားတဲ့မှတ်တမ်းနေဗီဒီယိုတော့မဟုတ်ဘူးပေါ့နော်ကျွန်တော်နောက်ကနေရိုက်ထားတဲ့ဗီဒီယိုလေးဖြစ်ပါတယ်ဗျာနော်ကင်မရာနဲ့ရိုက်တဲ့ဗီဒီယိုကတော့ကျွန်တော်တို့နောက်မှ edit လုပ်ပြီးတော့မှဒါ setting နဲ့ပဲဖြစ်ဖြစ်အခွေနဲ့ပဲဖြစ်ဖြစ်ပေါ့နော်ဒါအလှဒါရိုက်ကမတွေကိုပေးတာဖြစ်ပါတယ်မြစ်သားမျိုးနယ်အတွင်းမှာပေါ့နော်အလှပွဲတွေမင်္ဂလာပွဲတွေအစုံအတွက်ဓာတ်ပုံဗီဒီယိုဖိတ်စာရက်တောင်လိုအပ်လို့ရှိရင်ကျွန်တော်စီမှာဆက်သွယ်စုံစမ်းမေးမြန်းငှားရမ်းနိုင်ပါတယ်3969510930ကိုလည်းဆက်သွယ်စုံစမ်းမေးမြန်းငှားရမ်းနိုင်ပါတယ်ဗျာနော်ညနေခင်းပိုင်းကထိန်အလှည့်လေးပြီးတော့ဒါဖုန်းကျောင်းတွေကိုရောက်ပြီပေါ့နော်ပွဲလုံးကျော်ကြေးရွာဓမ္မဘေဒီကျောင်းတိုက်ထဲမှာဖြစ်ပါတယ်ဗျာနော်အယုတ်အကတွေပါတယ်ပေါ့နော်ဒီရင်တချင်းတီဆိုဖျော်ဖြေမှုတွေပါတယ်အပြင်ညပိုင်းမှာလည်း TY နဲ့အခန့်ဖျော်ဖြေဦးမှာပေါ့နော်အဲ့တော့ TY ပါမယ်ပေါ့နော် TY မှာဆိုရင်ကျွန်တော်တို့စင်အကပါမယ်အဆိုတော်တွေရဲ့တီဆိုဖျော်ဖြေအခန့်မှုတွေပါမယ်ပေါ့နော်ဒါတော့ညနေခင်းပိုင်းဒါဖုန်းကျောင်းထဲမှာထမင်းကျွေးတာပေါ့နော်အလှအဝင်ပေါ့နော်ဟင်းအတွဲဖြစ်တယ်ပေါ့နော်ကြောက်ဖြုံသီးနဲ့ဝက်နဲ့တပြွန်းနော်ဒါဝက်သားမစားတဲ့သူဆိုရင်တော့ကြက်တပြွန်းပေါ့နော်တရက်ချင်တော့ငရုတ်တီးကြော်နေပေါ့နော်လုံးဝအရန်ကိုလိုက်ဖက်ညီတဲ့အညာအလှတွေအညာကထိန်ပွဲတွေရဲ့အလှဝင်နေမှာကျွေးတဲ့ဟင်းအတွဲလေးဖြစ်ပါတယ်ဗျာနော်ဒါမှန်ညောင်ဟင်းညုတ်တီးကြော်တွေပါဆိုလဲစားလို့ကောင်းတယ်ပေါ့နော်အဲ့တော့ဒါကျွန်တော်တို့လည်းဒါကျွန်တော်တို့ကင်မရာမန်ဖွဲ့တွေလည်းရိုက်ကူးရေးဖွဲ့တွေလည်းဝါဒီဆွဲမှာဖြစ်ပါတယ်ဗျာနော်ကျွန်တော်ကတော့ဒါကြောက်ဖြုံသီးနဲ့ဝက်နဲ့တပြွန်းဟင်းရဲ့တက်ချင်တော့ရဲ့ငရုတ်တီးကြော်ရဲ့နယ်ပြီးတော့ပေါ့နော်တိတ်မစားခဲ့ပါဘူးဗျာနော်3 ပကံလောက်ပဲစားခဲ့ပါတယ်လို့နော်ဒါတမင်းစားပြီးရင်တော့ကျွန်တော်တို့ညပိုင်းမှာလည်းဒါတီဆိုဖျော်ဖြေမှုအခန့်မှုတွေကိုကျွန်တော်တို့ဒါမှတ်တမ်းနေဗီဒီယိုလေးရိုက်ကူးရမှာဖြစ်ပါတယ်ဗျာနော်ရိုက်ကူးဖို့အတွက်ကျွန်တော်တို့ရောက်ရှိနေရဖြစ်ပါတယ်ကျွန်တော်တင်တဲ့ဟင်းချက်နေဗီဒီယိုတွေရဲ့ comment တွေမှာအမေးများဆုံးမှန်လေးတစ်ခုလည်းဒီဗီဒီယိုမှာတစ်ခါတည်းဖြည့်ပေးပါမယ်ဗျာနော်ကျွန်တော်ရဲ့ဟင်းချက်နေဗီဒီယိုတွေကိုရိုက်ပေးတဲ့ကင်မရာမန်ကိုပြပေးပါအောင်ကင်မရာမန်ကဘယ်သူတော့မေးကြတယ်ပေါ့နော်ကျွန်တော်ဗီဒီယိုတွေရဲ့ကင်မရာမန်နဲ့ဗီဒီယို editor ကတော့ကျွန်တော်ကိုယ်တိုင်ပဲဖြစ်ပါတယ်ဗျာနော်ကျွန်တော်ကိုယ်တိုင်ရိုက်ပြီးကိုယ်တိုင် edit လုပ်တာဖြစ်ပါတယ်တစ်ခါတလေဆိုရင်တော့ကျွန်တော်ညီမလေးရိုက်တယ်ပေါ့နော်ပြီးရင်ဒေါင်းနဲ့ထောက်ပြီးရိုက်တာလေးရှိပါတယ်အဲ့ဒါလေးလည်းဖြည့်ပေးလိုက်ပါတယ်ဗျာနော်ဒါကတော့မနက်ခင်းပိုင်းပေါ့နော်မနက်ခင်းပိုင်းမှာလည်းဖျော်ဖြေရေးစီစဉ်နေပါပါတယ်ပြီးတော့ကထိန်ဒါရိုက်ကမားကပတ်စံနေပါတယ်ကျဲတယ်ပေါ့နော်အဲ့တော့ဒါကျွန်တော်တို့မြန်မာတွေရဲ့ကထိန်ကာလချစ်စရာရိုးရာဓလေလေးတွေဖြစ်ပါတယ်နော်ကထိန်ဒါရက်ကတော့ဥအောင်နေလင်းကထိန်ဒါရက်ကမှဒေါ်ကြီးကြီးနှင်းတော်ဝင်နှန်းရောင်းဝယ်ရေးနဲ့ဗိုလ်တထောင်ခေါင်ရည်ဖြန့်ရှိရေးမိသားစုတို့ကပြုလုပ်တဲ့ဒါကထိန်အလှတော်မင်္ဂလာပွဲဖြစ်ပါတယ်ဒါကတော့မနက်ခင်းပိုင်းကျွန်တော်တို့တစ်ဖြက်ဝါဒီထက်ဆွဲမှာဖြစ်ပါတယ်ဗျာနော်မနက်ခင်းပိုင်းကတော့လုံးဝဟင်းနေရမနေ့ကညနေခင်းထက်ပို့ပြီးတော့ရှယ်သွားပြီပေါ့နော်ကြက်သားနှက်တွေပါမယ်ဝက်သားနှက်တွေပါမယ်ပြီးရင်ဟင်းညိုဟင်းပေါ့နော်ပြီးရင်ကြက်ကုန်းပေါင်တွေရောငရုတ်သီးကြော်ပြီးရင်ဝက်သီးရွက်စုံကြော်ကြက်သီးရွက်စုံကြော်ပေါ့နော်ဟင်းနေရအလုံးဝအစုံပါဗျာနော်ပြီးမနက်ခင်းပိုင်းမှာဆိုရင်ပေါ့နော်ဒါအမီးပွဲတွေကလည်းရှယ်ပဲဗျာဒီလားငါးမုံကြော်တို့ကြောက်ကြော်တို့လက်ဖက်တုပ်တို့အဲ့ဒါကြီးစားတာတော့မပြတော့ဘူးနော်ဒါကြောင့်နေကျွန်တော်အကုန်လုံးဗီဒီယိုရိုက်တာအနေနဲ့လိုက်စားတာများနေတော့အစားပုတ်တယ်လို့ပြောနေကြမလားလို့ပေါ့နော်အဲ့ဒါကြီးတော့ထည့်မပြတော့ပါဘူးလို့ကျွန်တော်ထမင်းပဲစားခဲ့တာပါလို့အမီးဘွဲကြီးမစားခဲ့ပါဘူးလို့ထမင်းကတော့ဒါမနေ့ခင်းပိုင်းမှာလည်းကျွန်တော်3 ပကံလောက်တော့စားခဲ့ပါတယ်လို့နော်ဒီကားလေးကတော့ဒါကထိန်ဒါရိုက်ကမတွေကဒါရွာဦးကျောင်းဆရာတော်ဖျားကိုပေါ့နော်လှူတဲ့ကားလေးဖြစ်ပါတယ်ဗျာနော်ဒါကတော့ဒါအားလုံးရေစက်ချတရားနာနေကြတာဖြစ်ပါတယ်နော်အဲ့တော့ဒီဗီဒီယိုလေးကိုကြည့်ရှုရင်းနဲ့ဒါနော်ကထိန်ဒါရိုက်ကမတွေရဲ့အလှလေးကိုလည်းတာတုခေါ်ဆိုကြပါဦးလို့နော်ဒါရိုက်ကူးရေးစီစဉ်လေးပြီးလို့ကျွန်တော်တို့လည်းပြန်ပါပြီနော်အားလုံးပဲကျေးဇူးတင်ပါတယ်တတာ